Ma sì, la mille tane. Ma non mai, non mai, non mai, ไม่ได้ สิ่งนี้เสียกองในกิจสารเลยมั้งบ่าวสิ่งเดียวเสียกองในกิจสารเลยมั้งเขาคุยเนาะมันท่านเนี่ยกูเนี่ยมีท่าสุดตัวเกี่ยวกับเนี่ยสตรอว์บาร์ที่พี่เพียบดอลดีเฮปเล่แอปพลิเคชันอะวะเนาะจันโอ้ยนี่กูรู้เลยเปลี่ยวรู้ยาเลยแต่เงี้ยจริงรู้เลยเปลี่ยวรู้ยาเลยนี่นี่นี่นู่นแต่แอปพลิเคชันกูบ่ดีด้วยจังเลยจันโอ้ยที่เปลี่ยวรู้ปูอาพีเรนี่เนี่ยแต่ยังไปกี่ตาบ้าพี่ยังเชื่อเลยเลย ใจกูชิบาร์เลยมาท่านเนี่ยกาบอดาร์ว่าลงติดตาไปเลยไอ้การเลยใจกูชิบาร์ด้วยดาวุ่นยาวเนี่ยมาฮะฮิปเล่ที่จะมีอะไรอย่างนี้มาสิฮิปเล่ถ้าสักการ์เนี่ยมีอะไรอย่างมาพิเศษด้วยฮิปเล่แอปพลิเคชันเนี่ยมีอะไรอย่างมาพิเศษด้วยฮิปเล่แอปพลิเคชันเนี่ยมีอะไรอย่างมาพิเศษด้วยฮิปเล่แอปพลิเคชันเนี่ยมีอะไรอย่างมาพิเศษด้วยฮิปเล่แอปพลิเคชันเนี่ยมีอะไรอย่างมาพิเศษด้วยฮิปเล่แอปพลิเคชันเนี่ยมีอะไรอย่างมาพิเ
ဲ့ဒီရုပ်ရှင်ကဖြစ်တဲ့အတွက်ကြောင့်ဟိုပေါ့ဟိုထင်တာတက်ပူပြီးတော့ကောင်းအောင်ကျွန်တော်အဖက်ကနေပြီးတော့ပြင်ဆင်ပြီးတော့စူးစမ်းသွားမှာပါအဲမထက်ကလည်းဟိုအကောင်းဆုံးစူးစမ်းမယ်ဆိုတာယုံကြည်ပါတယ်ပြီးတော့မထက်နဲ့ရိုက်တာဆိုတော့ပူပြီးတော့ကျွန်တော်ကကောင်းကျင်တယ်ပေါ့နော်ကောင်းကျင်တယ်ဆိုတာကဒါကဟိုပထမဆုံးရိုက်ရတာဟုတ်ဆိုတော့ဟိုအမှတ်တရလေးလည်းဖြစ်ချင်တယ်ပူပြီးတော့လည်းကောင်းကျင်တယ်ဆိုတော့ဒီကားလေးကိုလည်းပရိသတ်တွေကြည့်တဲ့အခါမှာလည်းကြိုက်စေချင်တယ်အဲအဲ့ဒီစိတ်တွေကြောင့်လည်းအများကြီးကျွန်တော်စူးစမ်းနေပါတယ်လို့ပြောချင်ပါတယ်ဗျာအဓိကမင်းသားပို့စူးစမ်းပါเนาะဒီကားဆက်တယ်ရမင်းသားတစ်ချိန်လုံးဇညွန်းနေတီချာလုပ်တယ်ပို့ပြီးမင်းသားအဓိကအင်လိုက်ရတဲ့အရန်ကိုလည်းဟိုတီချာလုပ်နေတာပေါ့เนาะဘာကတော့အဲ့လိုဘာတော့တွေ့တွေ့ပြင်ပါတာမျိုးမရှိဘူးဘာကစိုးရင်လည်းကြောက်တယ်အဲ့တင်မကောင်းပါဆိုတော့မင်းသားကတော့တင်မိမယ်ကိစ္စမရှိဘူး။ဟာဟိုဦးမီကလည်းတင်မိမယ်ပေါ့နော်။အဲ့အကြောင်းတော့ဒါတော့စိတ်တော့ရှော့ထားပါတယ်။အကောင်းဆုံးဖြစ်အောင်တော့ကြိုးစားပါမယ်လို့ဟုတ်။ဒါတခြားတူနေမှုချေပါဘူး။ဒီနေ့ကိုမင်းတို့ရဲ့အခြေအနေနဲ့ဆောင်းဆိုရယ်ပရက်ရှာလည်းတော့ဘူးမချေ။ဘာတူတူဟိုကလေဟိုကကိုပြင်းမိလိုက်ရတဲ့ရုပ်ရှင်တို့ဗီဒီယိုတွေဖြစ်ဖြစ်ပြဿနာမရှိဘူး။ကိုကဘင်းရနေကြည့်ရုံပဲကြည့်ရတယ်လေ။အခုဒီမှာကျတော့အမဟိုကဘယ်လိုများမလဲဘယ်လိုဖြစ်လောက်ရမလဲမသိတလို့အရန်ဆိုင်ကိုရှာပါတယ်ဘာလို့ဆိုတော့မင်းသားခါကျရင်တေးဥဆောင်နေကြည့်ရင်တော့ဘေးကကွတ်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 နဲ့ကွာဖြစ်နေရလေအဲ့တော့ကိုရိုင်းတေးဥဆောင်မှာဖြစ်တဲ့အတွက်အရန်ရှင်ခုံပါတယ်ဟုတ်ကဲ့ဆက်ကြည့်ပါဦးဒါကရိုက်မယ်ဘယ်အောင်သာတင်ပြီးပြီးပါမရှိပါဘူးမရှိပါဘူးအဲ့လိုမျိုးတော့မရှိပါဘူးအဓိကကတော့ကျွန်တော်ကရိုက်ချင်တာဟာသထက်ပေါ့နော်ဒီမထက်နဲ့ရိုက်တဲ့ဟာလေးကိုကျွန်တော်ကအဲ့လို romance drama လေးရိုက်ချင်တာပေါ့ဆိုတော့ဟိုအဲ့ဒီ drama တောင်းတဲ့အများကြီးကျွန်တော်စူးစမ်းပါတယ်အဲဦးညီနဲ့လည်းအများကြီးတိုင်ပင်ပါတယ်ဦးဆွေတို့နဲ့ပေါ့နော်ဒီရိုက်မဲ့ producer တွေနဲ့လည်းကျွန်တော်အများကြီးတိုင်ပင်ပြီးတော့ဟိုကျွန်တော် entire attack ဒီကားလေးဟိုဖြစ်မြောက်လာအောင်ကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်ပေါ့နော်ဘလို့ပုံစံမျိုးလေးပြင်မလဲဆိုတော့ဟိုပါဘောဟိုကျွန်တော်ပြောနေကြအတိုင်းပဲပေါ့နော်ပကြီးဆရာပေါ့ကျွန်တော်ကတော့မထက်ကတော့ဒါငညာပြန်လာမဲ့အဲသူပေါ့အဲအဲ့လိုမျိုးလေးပေါ့ဇလန်းလေးကတော့ဟိုဒီလိုမျိုး character လေးကြီးထားပါတယ်ဆိုတော့ဟိုကြည့်ရတဲ့အခါမှာလဲဟိုပြည်သက်တွေဟိုကြိုက်အောင်ကျွန်တော်အကောင်းဆုံးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်အော်ဘယ်ဘွာလဲမှာကံကောင်းတဲ့ကိစ္စလေးမှာအများကြီးပါဘူးနော်မင်းသားနဲ့တွေ့ဆုံရရဲ့စာလေအရင်ကံကောင်းပါလေဒီအချိန်မှာဘာပြောမဲ့ online ပေါ်မှာဓာတ်ပုံလေးဓာတ်ပုံတက်လိုက်တိုင်းဘာပြောအမြင်မကြည့်တဲ့လူတွေစာလို့ရှိရင်အရင် support ပေးကြတဲ့ချစ်ပေးကြတဲ့လူတွေများတယ်အဲ့လိုတူတူယောက်ချင်းစီများလို့လည်းထုံထုံလေးရစိတ်ဝင်စားခြင်းကိုခံရတာဖြစ်တဲ့အတွက်ကျေးဇူးများတင်တယ်နံပါတ်1ကမိမအောင်ကျေးဇူးတင်တယ်ဒီကအနေနဲ့တော့ထုတ်လို့ရင်းနဲ့ပြီးလို့ရှိရင်အားပေးကြတဲ့ပိတ်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီတယောက်ချင်းစီရဲ့အားအကြောင်းမဟုတ်ဒီဥစ္စာတွေပေါ်လာတာပေါ့နော်ဟုတ်ပါဘူးနံပါတ်2ကတော့ဘယ်လိုလဲဆိုတာပြတဲ့အတွက်ကိုရီးယားကဒီကလေးနဲ့ဆုံးမိတာတော့ဒီချိန်မှာတော့ friendship ကလေ့ကျင့်ရတာလေးနဲ့လည်းပြောင်းလဲပါမရှိရလားအမေနဲ့ပါတယ်ပေါ့ဟာမောင်သမီးပါတယ်ပြောတော့မောင်သမီးပါပြောတာကိုယ့်ရဲ့ဘာလဲဟိုနေကိုယ့်ရဲ့ artist ပေါ့နော် congrats က stylist လုပ်ပြရတယ်ပေါ့အဲ့လိုမျိုးပါတယ်ကိုယ့်ရဲ့လေးတစ်ချက်ပေးပါဦးလေ
အဓိကတော့ဟိုပေါ့ဗျာအဲရေခဲရဲ့အပြုံးပေါ့ရေခဲရဲ့အပြုံးဆိုတဲ့အဲဒီဟို MTV လေးပေါ့ဒီအားမှာဆိုမထက်ကစပြီးပြင်ပေးတဲ့အချိန်ပေါ့နော်ရေခဲရဲ့အပြုံးကလည်းတော်တော်လေးကိုနာမည်ရအချင်းလေးပေါ့ MTV လေးဆိုတော့ဘိုးနဲ့ထားရိုက်တဲ့ခါလေးပေါ့လေနောက်ပိုင်းကျတော့လည်းအဲ့လိုပေါ့ဟိုပြင်ပြင်အများကြီးအများကြီးပြင်ရိုင်းရိုင်းနဲ့ကျွန်တော်ရဲ့စပင်ရှည်ကြီးရတဲ့စပင်တို့ဒီဒီပြသွားအချိန်တီးရောမျိုးဟိုဒါဘာလို့ဖြစ်ပြည့်ပရိသတ်ရဲ့အပင်ကိုရခဲ့ပါလဲရခဲ့တဲ့အတွက်ကြောင့်ဒါဟိုမထက်ရဲ့ဒါမထက်ရဲ့ဒီတော်တဲ့ပိုင်းနဲ့အများကြီးပါပါတယ်ဗျအဓိကမင်းသားအပြောင်းလဲအရင်လောက်ဆင်တယ်လေအလောင်းပြောင်းလဲလောက်ဆင်တယ်တစ်ခုနဲ့တစ်ခုမျိုးမှာသူမတူအောင်အများကြီးလောက်ဆင်တယ်အဲမင်းသားအပြောင်းလဲအများကြီးလောက်ဆင်တယ်လေအမကအများကြီးခံပြီးခွင့်ရပါတော့နော်အဲ့တော့အဓိကတော့ကျွန်တော်တို့ကပြောင်းလဲခြင်းပေမဲ့လေအဲ့လိုပြောင်းလဲပေးမဲ့လူရှိမှလည်းပို့ပြီးတော့ပြောင်းလဲရတာအဆင်ပြေတာလေနော်ဆိုတော့ဒါကတော့ခုနလိုပြောဟိုဟိုမထက်နဲ့ကျွန်တော်နဲ့ကဟိုပေါ့လူရေးဆက်ပါတယ်ပေါ့ဗျာဒီလိုအကြောင်းကျွန်တော်တို့တွေ့ကြရတယ်တွေ့တဲ့အချိန်မှာအလုပ်တွေအများကြီးလုပ်ရတယ်မထက်နဲ့လည်းလုပ်တွေအများကြီးစုံရတယ်ဆိုတော့အခုဆိုရင်ကားရိုက်ဖို့တဲ့အထိဖြစ်လာတယ်ပေါ့ဖြစ်လာရဆိုတော့ဒါရဖြစ်ဖြစ်ဝမ်းသာစရာအရင်ကောင်းပါလေဒါကိုလည်းကျွန်တော်ကုန်ယူပါတယ်အရင်ကအရင်ကိုယ်လေးဟိုကိန်းနဲ့စီပြောင်းလဲပေးခဲ့ဟိုင်းရေကိန်းလက်ကိုပဲလောက်အဲ့ဒါတိုင်းလေအိုက်ကအိုက်ခါတော့เนาะအိုက်စပင်းဒီပုံစံမျိုးစုံလုပ်ခဲ့ရတယ်အရင်ပေါက်ခဲ့ရတယ်เนาะမင်းတော့ပါလေတလနေလို့မပြောနဲ့တုံးလနေလို့တရက်တောင်အားတဲ့အဲ့မရှိခဲ့ဘူးသူအိုက်ချင်းကအလုံးလုပ်ခဲ့ရအခုချင်းလာတာပြန်ချင်းအိုက်စပင်းကြီးကတော့ပေါက်ခဲ့အောင်ဆုံးတောင်းချက်တောင်ရှိခဲ့ရပါเนาะအဲ့တော့အခုချိန်မှာပြန်ချင်းတော့ရည်စရာကြီးပြည့်နေတာပေါ့လေအဲ့ချင်းတော့လည်းအဲ့ကာလာလျောက်ကတော့အဲ့တုန်းကအီမူခစ်ဆိုလေအီမူလျောက်ကတော့တွတ်နေသူတော့ဟိုဒီလေကြိုက်ကြပါလေ။အရင်ယောက်ျားပိသားပါ။အရင်။အဲပိသားလည်းဆိုအရင်တီချီရ။အဲကိုမေကိုအရင်တီချီရလေဒီလား။အမအဲ့လိုမျိုးမသိခင်တော့ဘူးပေါ့အဆင်ပြေမှာမလားမသိပါတော့အဲ့လိုဟိုနေဖြစ်တော့လေတကယ်တမ်းကျတော့မင်းကအဲ့လိုတော်တော်များများရုပ်ရှင်မှာမြင်ဘူးတဲ့အပြင်ကာရက်တာတွေနဲ့အပြင်မှာလည်းတခြားသူလုံးဝတခြားတယ်အပြင်မှာအရင်ရုပ်ရှင်အေးစေးကြောင်လဲစိတ်ဝင်စားလို့ကြောင်လဲဘာပြောတော့ဘူးသူလေးအေးစစ်စစ်တီတီငြိမ့်နေဘောကအဲ့လိုအရန်ဖြတ်တန်းနေအရန်ကိုအေးစေးရအဲ့ဒါလေးညာဟိုသူ့ရဲ့ဆွဲဆောင်မှုပေါ့နော်အဲ့လိုမျိုးတပားသူတပားသူကိုလည်းအရန်ငယ်ညာတတ်တယ်အဲ့လိုအရန် support လုပ်တတ်တယ်ပေါ့နော်အထူးသဖြင့်အခုဆိုလို့ရှိရင်မမတို့ဖွင့်ရင်းညာလာဆိုတော့မမပုံမှာအရန် support ပေးတာပေါ့နော်အဲ့ဒါတွေကအမရဲ့အရန်ပြောရတဲ့အချက်တွေပါပဲအဲ့အဲ့တော့လေဒီသားများများတော့မလည်းနားလည်းလည်းမဆိုင်ပါတော့မလည်းမသိဘူးอ่ะဒါပေမဲ့မကြားဘူးတာတော့လေအရင်ကြီးဆိုင်တာတဲ့အေးဒီသားတက်တမ်းမှာဆိုရင်အရင်ကြီးဆိုင်ပြအရင်လေးပေးရပေါ့နော်ယောက်ျားပူတာအရင်ကောင်းနေတူဒီကတော့ညီမလေးရဲ့ဟိုဘောဘသူနဲ့ပဲတွေ့တွေ့ပါရီးစားနဲ့မှမဟုတ်ပါဘူးဘသူနဲ့ပဲတွေ့တွေ့ပါသူတယောက်ကကိုနဲ့တွေ့တဲ့လူပေါ်မှာအကောင်းဆုံးဆက်ဆံတာဒါဒါမင်္ဂလာရှိပါတယ်အဲ့တော့ကြောင့်အခုအနေနဲ့လည်းဘသူ့ကိုဥမာကြောသားရင်သားလည်းမခွဲခြားပါဘူးဟိုဘသူနဲ့မဆိုပါအကုန်လုံးနဲ့အဆင်ပြေအောင် flexible ဖြစ်အောင်နေပါတယ်ဟိုအကိုကိုတိုင်းလည်းအားလုံးနဲ့ဟိုအဆင်ပြေအောင်နေနိုင်အောင်ကြိုးစားရလေနော်အဲ့ဒီအတွက်ကြောင့်ဟိုမထက်နဲ့ဆိုလဲအခုဆိုဟိုလက်တွဲလာတာဒါက10နှစ်13နှစ်လောက်10နှစ်13နှစ်လောက်ဖြစ်သွားပြီဆိုတော့လေဒါကလေဟိုခုနကပြောသလိုမထက်ဘက်ကလည်းအဆင်ပြေရကိုဘက်ကလည်းပုံယုံတန်ယုံနဲ့ဆိုရင်ဒီလိုမျိုးကဟို10စုနှစ်ကျော်ကျော်ကွာမှုကမလွယ်ဘူးလေနော်အဲ့တော့ဒါတွေကဟိုအဓိကတော့စိတ်ပါပဲစိတ်ကအရေးကြီးရလို့ပြောရထင်ပါတယ်စိတ်ထားကောင်းရင်ကံကောင်းတယ်ပေါ့ညီမလေးရာဒီကိုပြေးစမှာဒီကိုပြေးရချင်းရှိအာပြေးရမယ်ဘယ်လိုကြောင်းပြောရလဲဟိုပါလေဟိုပါမင်းသားမလာတဲ့အချိန်ကြီးလည်းမြင်ဘူးတာပဲကိုရဲ့ညစ်ပတ်ဆက်ပြန့်နေတဲ့အချိန်ကြီးလည်းမင်းသားမြင်ဘူးလားဆိုကိုရဲ့ချင်းကတော့မိသားစုလိုဖြစ်နေရလေဘာမှရင်ခုန်လုံးစိတ်ဝင်စားရပါချွေတူဘာမှမရှိဘူးဒါအပြားသားလို့ရှစ်ကြလို့လားရှစ်ကြတကယ်ကြတော့အဲ့လိုတကယ်မိသားစုဝင်နေတာပဲမိသားစုတွေလိုပါပဲပထမဆုံးစတွေ့ရတဲ့အချိန်ပထမဆုံးစတွေ့ရတဲ့အချိန်လေကဲနေတာ no hello ဒါကအားကြီးပါဘာလို့ပိတ်ကြိုက်လဲဒါလေဒီနောက်ဘယ်နာမှာအမ3နှစ်ဘယ်3နှစ်လောက်နေလား
那我再得，哎哎，这样嘛，再个，哇，那对于我，那你懂那个没？那六个里山的，六六里五大山的，六里山，我们还没摘，哎，懂你老米了嘛？没个啥摘的，那听懂你话摘的，六没个，哎，这样那嘞，那嘞，哎，原来要的，喏，原来要的，那咯，以前摘的，哎，原来真的。มาแต่ทูชาเช็คกับโลโก้โฟกัสลงเถอะป่ะเนาะเราพี่ว่าเราว่าบอกโอ้เจนยันเจนยันเจนกองยันกองนี่ดีไปเลยพี่ตัวเองโอ้จำนวนมากพอป่าวเบกันสัมมาเอาไปพี่เปลี่ยนมาแต่กับเสด็จนาพี่ท้าพี่ว่าเราลงเถอะแต่ก็ทูชาเช็คแบบแต่จำนวนมีอะไรไปหมดเนาะโอ้ตอนนี้อยากทูชาไปพี่ว่าลงนับตั้งยันจูดาไปไอ้ตัวจังเนี่ยโอ้ข้าเลยจำนวนของเปลี่ยนพี่ว่าตัวอยู่อ่ะไปเรื่องเดียร์เราถ้าที่เอาตัวมิวบ่เนาะถ้าที่เอาตัวมิวที่มีเจ้าอยู่ซ่าเจ้าเดียร์เราไม่ต้องมีเจ้าว่าถ้าบ่มาเราอันย้ายผู้นี้เนี่ยอันย้ายถ้าอันย้ายมาช่วยบ่าวดีกว่ามันท่านเนี่ยพี่ว่าเลยบางทีเดี๋ยวพี่ว่าผู้นี้เดี๋ยวดูไปด้วยเลยถ้าเรื่องโอ้ลูกคมเนี่ยสิ่งนี้เสียก่อนในกิจการเรามีบ่าวสิ่งเบี้ยเสียก่อนในกิจการเรามีหอบกุเลยเนาะมันท่านเนี่ยกูเนี่ยมีด้านสุดแต่เกี่ยวพี่เนี่ยสุดบ้าพี่ดอกสุดรอดีรู้บ้าไปอะรออะเราเปลี่ยนมีเราคุณอาจจะมาได้ไม่ได้มีคนเดินมาเปลี่ยนมีเราหน้ากูมากรุ่นนี้เราเปลี่ยนคุยแล้วไม่เนาะอะรู้เรามาคุยบ่าวหายพี่เบี้ยตาเราเลยกรุ่นนี้เนี่ยโอ้ปลุกเบี้ยเปล่าเปล่าเปล่าเลยก็มันได้ดีลีซ่าซาไปกูรู้ว่าเปลี่ยนมีตรงเดียวมาเลยทุกคนว่าเราเปลี่ยนอะไรดูเปลี่ยนมาบ่แล้วก็เราไม่ต้องเปลี่ยนมาบ่วันนี้จะพูดจริงๆเป็นอะไรที่ไม่ได้ทำเนี่ยเดี๋ยวมาพี่เอาไว้พี่เอาใส่ตาลีย้ายขึ้นย้ายไปชิปปิ้งได้พี่เอาไปดูดาวจีจูนย้ายจะมาฮิปลีกันนี่พี่เอาแผ่นเบียฮิปลีมาจีจูนย้ายจะมาชิปปิ้งนอเลยจีจูนย้ายชิปปิ้งได้ดูดาวเช่นเดียวเลยจีจูนย้ายจะมาจำนวนเนี่ยมาท่านในการเล่นเท่าไรก็จะยังปริ้นต์ตีย้อนเล่นท่าเดบูบี้อ่ะกองทุนพี่เอาจำนวนจุดซาบะเมย์หรือจำนวนเบียจะมาเลยว่าบอกโอ้จำนวนปูซันยันส่วนชิดแล้วจำนวนกองทุนจุดซาบะเนาะพี่ตัวเราคุณลุงมีจำนวนอินเดียบุรีโอ้ชีวิตนี่เนี่ยปริ้นต์แล้วอุจินเดียวอุจินสีแดงโอ้เนี่ยจำนวนว่าจะแก้เจสุดจะมาเลยจำนวนมีอะไรเดี๋ยวจุดซาเนี่ยไปเลยอาพี่อาจุนนัดเดี๋ยวสาวกองที่อาพี่คนยาวเนี่ยจุดซาตัวบ้านเมย์เดียวจะมาเลยปริ้นต์ที่อาลงสิ่งที่ฉันอาจจะคุยจะมาจะเนี่ยพี่สงสารภาษีเนี่ย